ရခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်ကဘတ်တော်အားဖြင့်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်46ခုမြောက်သောစာလံအပိုင်းငယ်1ဘုရားသခင်သည်ငါတို့ခိုလုံရာဖြစ်၍ခွန်အားကိုပေးတော်မူ၏ဘေးရောက်သည့်ကာလအထူးသဖြင့်ကူမတော်မူကြောင်းထင်ရှားလျက်ရှိ၏ကျွန်တော်ဒီနောက်ကဘတ်တော်ကတော့ဘုရားသခင်ရာကျွန်တော်ရဲ့ခိုလုံရာဖြစ်တယ်ကျွန်တော်ကိုခွန်အားပေးတဲ့ဘုရားရှင်ဖြစ်ပါတယ်ဘေးရောက်တဲ့ကာလမှာတဲ့အထူးသဖြင့်ကူမတဲ့ဖရာဖြစ်ပါတယ်။ယခုလိုဘေးရောက်တဲ့ကာလမှာဖရာသခင်ကျွန်တော်တို့ကိုအထူးသဖြင့်ကူမလျက်ရှိပါတယ်။ကျွန်တော်ခွန်အားပေးလျက်ရှိပါတယ်။အဓိကကကျွန်တော်ဖရာသခင်ကိုခိုလုံကိုးစားပြီးတော့အသက်ရှင်ဖို့ပဲဖြစ်ပါတယ်။တခါတရံကျွန်တော်လောကမှာအသက်ရှင်တဲ့အချိန်မှာစိတ်ပျက်ခြင်းတွေဝမ်းနည်းစရာတွေမကြုံကျင်တဲ့ကိစ္စတွေကြုံတွေ့ရတတ်ပါတယ်။ဆူတောင်းနေရတာနဲ့ဖရာကိုအားကိုးနေရတာနဲ့ဖះနဲ့အတူအသက်ရှင်နေရတာနဲ့ဘာလို့ဒီလိုတွေကြုံတာလဲကျွန်တော်နားလေချင်းမှနားလေမှဖြစ်ပါတယ်ဒီလိုဘေးရောက်တဲ့အချိန်မှာဒုက္ခနဲ့ကြုံရတဲ့အချိန်မှာမမျောလင့်ထားတဲ့စိတ်ပြတ်ဝမ်းနည်းစရာတွေနဲ့ကြုံတွေ့ရတဲ့အချိန်မှာသင်ရဘဝကြီးကိုခါသီးသွားမှာလားဖះကိုအပြစ်တင်မိမှာလားမိကုန်းတွေနဲ့ပဲစောက်တီးရမရဖြစ်နေမှာလားတခါတည်းမှာဘဝမှာကြုံတွေ့ရတဲ့စိတ်ပြတ်စရာဝမ်းနည်းစရာအခြေအနေတွေကတကယ်တမ်းကျတော့ဆောင်ဝေးဝဲတစ်ခုပါပဲစစ်ဆေးခြင်းတစ်ခုပါပဲဘဝကြီးကသင်ထင်သလိုဖြစ်မလာတဲ့အခါသင်ဆုတောင်းတဲ့အတိုင်းမရတဲ့အခါမှာဘဝကအတိတ်ပဲမရှိသလိုခံစားရတဲ့အခါမှာဖရာပေါ်ယုံကြည်ကိုးစားခြင်းရှိမရှိဆိုတာကိုဖရာသခင်ကသိခြင်းလို့စစ်ဆေးနေခြင်းဖြစ်ပါတယ်ဘဝကိုသင်နီလန်အတိုင်းပဲဖြစ်ရမယ်လို့မတတ်မှတ်ထားပါနဲ့သင်ထင်သလိုဖြစ်မလာခဲ့ရင်လည်းစိတ်တက်မကြပါနဲ့ဖရာသခင်ကသင်မမြင်နိုင်တဲ့အရာတွေကိုမြင်တဲ့ဖရာဖြစ်ပါတယ်။သင်မသိနားမလဲပေမဲ့ဖရာသခင်အရာခက်သိန်းကိုပို့သိပါတယ်။သင်ဖြစ်ချင်တဲ့အတိုင်းဖရာကလှုပ်ပေးမှသင်အကျဉ်းနဲ့မယ်။ပျော့ရွှင်မယ်ဆိုရင်ဒါကယုံကြည်ခြင်းမဟုတ်ပါဘူး။ဒါကဖရာသခင်ကိုပြန်ပြီးတော့အမိန့်ပေးနေတယ်လို့ဖြစ်နေပါတယ်။ကျွန်တော်ရဲ့အနာဂတ်အိမ်မက်တွေကိုရဲဝံ့စွာဖရာသခင်စီမှာဆုတောင်းတာကောင်းပါလေ။ကြီးမားတဲ့အရာတွေကိုမျှော်လင့်ပြီးတော့ယုံကြည်မှုရှိတာကောင်းပါလေ။အနာဂတ်မှာကောင်းတာဖြစ်ရမယ်လို့သင်စိတ်ဆုံးဖြတ်ချက်ချပြီးတော့ယုံကြည်စွာနဲ့စုပ်ကင်ထားတာကောင်းပါလေ။သင်ဖြစ်ချင်တဲ့အရာတွေကိုဖះကိုတင်ပြပြီးတော့ယုံကြည်စွာနဲ့ဆုတောင်းတာကောင်းပါလေ။ဒါပေမဲ့ဖះနီလန်တိုင်းလှုပ်ဆောင်ခွင့်ပြုလိုက်ပါ။သင်ဘဝကိုဖះလက်ထဲအပ်ပြီးတော့ယုံကြည်စိတ်ချစွာအသက်ရှင်လိုက်ပါ။သင်ဖြစ်ချင်တဲ့အတိုင်းမဖြစ်လို့စိတ်ဓာတ်မကြပါနဲ့။သင်ဆုတောင်းတဲ့အတိုင်းဖះကမလုပ်ပေးလို့စိတ်မပြတ်သွားပါနဲ့။သင်ဝမ်းနဲ့ကြည်ခွဲစရာတွေနဲ့ကြုံတဲ့အခါမှာဖះကိုအားကိုးလိုက်ပါ။ယခုချိန်မှာသင်မမြင်နိုင်ပေမဲ့တနေ့ဖះပါလုံနေလေဆိုတော့ကိုသင်မြင်တွေ့ခံစားရပါမှာ။အဲ့ဒီခါကျရင်သင်ဆုတောင်းထားတဲ့အရာတွေကိုဖះအဖြေမပေးခဲ့လို့သင်ဖះကိုကျေးဇူးတင်မိပါမှာ။ဒါကြောင့်မိတ်ဆွေသင်ရဲ့ဆုတောင်းတဲ့ကိုဖះနားမကြောင်းခဲ့ရင်လေဖះသခင်ကိုဆက်အားကိုးလိုက်ပါ။ဆက်ယုံကြည်လိုက်ပါ။ဖះသခင်နဲ့ဆက်အသက်ရှင်လိုက်ပါ။ယောဘကြီးကသူ့ဘဝမှာကြုံတွေ့ရတဲ့ဒုက္ခဆင်းရဲခြင်းတွေပေါ့သူနားမလဲပါဘူး။ဘာကြောင့်ဒီလိုဖြစ်ရတာလဲ။ငါကြမှာဘာကြောင့်ဒီလိုဖြစ်ရတာလဲလို့ तू ခံစားရကောင်းခံစားမှာပါ तू လည်းဘာမှမလုပ်ဘဲနဲ့ဖះနဲ့မှန်နေရတာနဲ့သားသမီးတွေတေကုန်တယ်ပစ္စည်းဥစ္စာရှိသမျှဆုံးရှုံးကုန်တယ်နောက်ဆုံးသူ့ခန္ဓာကိုယ်မှာတော့အနာတွေဆွဲပြီးတော့ဝေဒနာခံစားရတဲ့အထိကြုံတွေ့ခဲ့ရပါတယ်ဒါပေမဲ့ကျမ်းစာမှာဘယ်လိုကြီးလဲဆိုရင်ထိုမှုများနဲ့ကြုံတွေ့တော်ညာလဲယောဘကဖះသခင်ကိုနှုတ်နဲ့တော့မပြစ်မှားဘူးဆိုတာကိုတွေ့ရပါတယ်တစ်ချိန်မှာနှစ်ဆသောကောင်းကြီးကယောဘကိုစောင့်ကြုံနေပါတယ်နောက်တယောက်ယောသက်ရဲ့အသက်တောင်ကြည့်တဲ့ခါမှာလဲအသက်18နှစ်အရွယ်မှာဖះရှိမြောက်ခြင်းခံရမဲ့သူဖြစ်အိမ်မက်ယူပါအောင်ရခဲ့ပါတယ်။သို့တော်သူ့ရဲ့ဘဝကအိမ်မက်နဲ့တခြားစီဖြစ်နေတယ်။ညီအကိုတွေရဲ့ရောင်စားခြင်းကိုခံရပြီးတော့ဟိုးသူတို့ဘဝတိုင်းပြီးအေဂုတုပြည်မှာကျွန့်အဖြစ်သွားနေရတယ်။ပေါ်တီဖာအမတ်ရဲ့အိမ်မှာကျွန့်အဖြစ်သူအစီခံခဲ့ပါတယ်။ပေါ်တီဖာရဲ့ရှိမြောက်ခြင်းကိုခံရပြီးတော့အိမ်အုပ်ဖြစ်လာခဲ့တော်ညာလဲပေါ်တီဖာမိမကသူ့ကိုနေ့တိုင်းအတူအိပ်ဖို့တွေးဆောင်တဲ့အခါမှာယောသက်ကအဲ့ဒီမကောင်းတဲ့ကိစ္စကိုရှောင်ကျင်ခဲ့တယ်။အဲ့ဒီလိုရှောင်မှပဲသူအေဂုတုအချင်းထောင်တွေကိုရောက်ရှိခဲ့တယ်။ယောသက်နားမလဲပါဘူး။သူဘုရားသခင်ပေါ်ယူသေးခဲ့တယ်။ဘုရားမကြိုက်တာကိုမလုပ်ခဲ့ဘူး။သူ့ဘဝမှာအကောင်းဆုံးလူတွေအတွက်လည်းအစီခံခဲ့ပါတယ်။ဘာကြောင့်ဒီလိုအဖြစ်ဆိုးနဲ့ကြုံရတာလဲ။တကယ်ဆိုယောသက်ကဘဝကြီးကိုစိတ်ပြတ်ပြီးတော့ဖြစ်တယ်လို့နေလိုက်ရမှာဖြစ်ပါတယ်။ဒါပေမဲ့ယောသက်ကဘုရားကိုအပြစ်မတင်ပါဘူး။သူ့ကိုရောင်းစားတဲ့အကိုတွေကိုလည်းအပြစ်မတင်ပါဘူး။ပေါ်တီဖာနဲ့သူ့မိမကိုလည်းအပြစ်မတင်ပါဘူး။
ယောသကကိုကိုကိုလည်းမကြည်မနှက်ဖြစ်ပြီးတော့အပြစ်တင်မနေပါဘူး။ဘဝကိုအကောင်းဆုံးအသက်ရှင်တယ်။ဖရာသခင်ကိုဆက်ပြီးတော့မျှော်လင့်တယ်။ဖရာသခင်ကိုဆက်ပြီးတော့ကူးစားနေခဲ့တယ်။ဒါကြောင့်မို့တစ်ချိန်မှာအေဂုတုရဲ့ဘုရင်ကံဖြစ်ချီးမြှောက်ခြင်းကိုခံခဲ့ရပါတယ်။နောက်ဆုံးတစ်ယောက်ကတော့ဒါဝိဖြစ်တယ်။ဒါဝိကယောသလိုပဲအသက်ငယ်ရွယ်စဉ်အချိန်မှာပရောဖက်ကြီးရှမွေလအားဖြင့်
ကျန်း ပညာ ရှင် ရဲ့ အဆိုအရ ဒါဝိဒ် က 10 ကျော် သက် အရွယ် မှာ ပိသိက် ခံ ခဲ့ ရ တယ် ဆိုတာ ကို တွေ့ ရ ပါတယ် ယောသတ် က အသက် 30 မှာ အေဂုတု ဘုရင်ခံ ဖြစ် တယ်လို့ ဒါဝိဒ် က လည်း အသက် 30 မှာ ဣသရေလ တိုင်းပြည် ရဲ့ ဘုရင် အဖြစ် ချီးမြှောက် ခြင်း ကို ခံ ခဲ့ ရ ပါတယ် ဒါဝိဒ် က 10 ကျော် သက် အရွယ် မှာ ပိသိက် ခံ ခဲ့ ရ ပါတယ် ကောလိပ်ကြီး ကို အနိုင် ယူ ပြီး တဲ့ ခါ မှာ ရှောလု က မနာလို့ ဖြစ် ပြီး တော့ သူ့ ကို လိုက် တတ် ပါတယ် ဒါကြောင့် သူ ထွက်ပြေး ခဲ့ ရ တယ် သူ့ ရဲ့ ယန္တု ဖိလိတိ တိုင်းပြည် မှာ ခိုလုံ ပြီး တော့ ဖိလိတိ မင်းတပါး ဖြစ် တဲ့ အာခိတ် မင်း က သူ့ ကို ဇီကလတ် မြို့ ကို အပိုင် စား ပေး တယ် တချိန် မှာ ဖိလိတိ တွေ နဲ့ ဣသရေလ တွေ စစ် ဖြစ် ဖို့ စစ် ချီ သွား တဲ့ ခါ မှာ ဒါဝိဒ် က လည်း အာခိတ် မင်း နဲ့ သူ လိုက် သွား ခဲ့ တယ် အခြား သော ဖိလိတိ မင်း တွေ က ဒါဝိဒ် ကို မယုံ တဲ့ ခါ မှာ ဇီကလတ် မြို့ ကို ပြန် ခိုင်း ပါတယ် ဒါဝိဒ် က သူ့ လူ တွေ နဲ့ ဇီကလတ် မြို့ ကို ပြန် လာ တဲ့ ခါ မှာ ဇီကလတ် မြို့ ကြီး က မီး လောင် နေ ပြီ မြို့ မှာ ရှိ တဲ့ မိန်းမ တွေ ကလေး တွေ အားလုံး ကို ယန္တု တွေ တိမ့် သွား ပြီ ဒါဝိဒ် ရဲ့ နောက် လိုက် တွေ က သူ့ သား သမီး တွေ အသိန်း ခံ ရ တဲ့ ခါ မှာ စိတ် ညှို့ ညင် ပြီး တော့ ဒါဝိဒ် ကို ကြောက် ခဲ နဲ့ ပစ်တတ် မယ် လို့ ကြံ စီ ကြ ပါလေ အဲ့ဒီ ချိန် မှာ ဒါဝိဒ် က အလွန် စိတ် ညှို့ ညင် စင်း ရဲ တယ် လို့ တမန် ကျမ်းစာ ထဲ မှာ ဖော်ပြ ထား ပါလေ သွား ပြီ အားလုံး ကုန် သွား ပြီ ပြပုံ မရှိ တော့ တယ် မိန်းမ နဲ့ သား သမီး တွေ ယန္တု တိမ့် သွား ခြင်း ခံ ရ ပါလေ နောက် လိုက် တွေ က လည်း သူ့ ကို တတ် ဖို့ ကြံ နေ ကြ ပါပြီ ဒီလို ချိန် မှာ ဒါဝိဒ် ပါလို့ လေ သူ ဖွတ် မပြေး ပါဘူး တော်သား ထွက် ပြီး တော့ ယန္တု တွေ နောက် ကို လည်း လိုက် မ သွား ပါဘူး ဖြစ် ခြင်း ဟာ ဖြစ် ဆို ပြီး တော့ ဘဝ ကြီး ကို လည်း ခါမတိသွားပါဘူး။တမန်ကျမ်းစာထဲမှာဘယ်လိုရေးလဲဆိုရင်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး30အပိုင်ငယ်6မှာဒါဝိဒ်သည်အလွန်စိတ်ညှိုးညင်ဆင်းရဲ၏လူများတို့သည်မိမိတို့သားသမီးကြောင့်စိတ်ညှိုးငယ်သဖြင့်ဒါဝိဒ်ကိုကြောက်ခဲနှင့်ပြစ်မိဟုဆိုကြ၏။ဒါဝိဒ်မူကားမိမိဖျားသခင်ထောက်တော်ဖျားကိုကိုးစားလျက်နေ၍ဒါဝိဒ်ကတဲ့မိမိဖျားသခင်ထောက်တော်ဖျားကိုကိုးစားလျက်နေတယ်ဆိုတာကိုတမန်ကျမ်းစာမှာတွေ့ရပါတယ်ဒုက္ခဆင်းရဲခြင်းတွေစိတ်ပြက်ဝမ်းနဲ့ကြေကွဲစရာတွေကြားထဲမှာဖယားသခင်ကိုကိုးစားနေတယ်ဆိုတာကိုတွေ့ရပါတယ်ပြီးတဲ့အခါမှာယန္တုကိုအခုလိုက်ရမလားမလိုက်ရဘူးလားဆိုတာကိုဖယားသခင်ကိုအရင်မေးတယ်ပြီးတော့မှသူယန္တုကိုလိုက်ပြီးတော့တိုက်ခိုက်ခဲ့တယ်သူဆုံးရှုံးသမျှအရာအလုံးကိုပြန်ရတယ်ဆိုတာကိုတမန်ကျမ်းစာမှာတွေ့ရပါတယ်ဒါကြောင့်မို့ချစ်တော်ကြီးကိုယ်တော်ရောက်စီတိုင်းဘဝကြီးကထင်တယ်လို့ဖြစ်မလာတဲ့အခါမှာစိတ်မပြတ်ပါနဲ့တောကမုန်တိုင်းတွေတိုက်ခိုက်လာတဲ့အခါမှာဘဝကိုဖြစ်တယ်လို့မနေလိုက်ပါနဲ့။သခင်ရှုကတင့်အနာမှာရှိပါတယ်။တင့်ကိုမာစာကောင်းကြီးပေးဖို့အစဉ်သင့်ရှိနေပါတယ်။တင့်ကိုပို့ဆောင်မဲ့ဖခင်ဖြစ်ပါတယ်။တင့်ဘက်ကစိတ်တကြစိတ်မပြတ်ပဲနဲ့ဖခင်သခင်ကိုဆက်အားကိုးနေမယ်။ဖခင်သခင်ကိုဆက်ပြီးတော့ယုံကြည်ကိုးစားအသက်ရှင်နေမယ်ဆိုရင်ဖခင်သခင်မာစာခြင်းကိုတင့်မြင်တွေ့ခံစားမှာဖြစ်ပါတယ်။တင့်တစ်ချိန်မှာဖခင်သခင်လုပ်တဲ့အရာတွေကိုနားလည်လာမှာဖြစ်ပါတယ်။ဒါကြောင့်မို့ဘလို့အခြေအနေပဲကြုံတွေ့စေကမူဖယားသခင်ကိုယုံကြည်ကိုးစားလျက်အသက်ရှင်သောသူများဖြစ်စေဖို့အတွက်ဝင်ကားပါလေအားလုံးပေါ်မှာဖယားရှင်ကောင်းကြီးပေးပါစေ။